ကျွန်တော် friend တွေအားလုံးကိုပြောချင်တာဒီနေ့ကျွန်တော်မွေးနေ့မွေးနေ့ဖြစ်တဲ့အတွက်ကျွန်တော်အပြောသဘောလေးနဲ့မဲလေးလုပ်ချင်တယ်ပေါ့နော်မဲဆိုတာကတော့ဓားလေးပြီးမှာပါမဲဆိုတာလို့ပတ်စံထည့်ရတယ်မဲမဟုတ်ဘူးအပြောပေါ့နော်အပြောကျွန်တော်ဆဲတဲ့လူတွေမဆဲတဲ့လူတွေကျွန်တော်ချစ်တဲ့လူတွေကျွန်တော်သချင်းဆိုရင်အားပေးတဲ့သူတွေကျွန်တော်တငယ်ချင်းတွေပေါ့နော်အားလုံးအတွက်ကျွန်တော်အမှတ်တရဖြစ်အောင်လို့အပြောသဘောနဲ့ပါဒါလေးတစ်လက်လောက်ကျွန်တော်ပြောသဘောနဲ့မဲလေးလုပ်ချင်လို့နော်ဘာဒါလဲတော့မဟုတ်ဘူးဗျာကြည့်ရှုသူများတယ် share လူများတယ်ဆိုရင်တော့ကျွန်တော်ကင်တိုဖြစ်လည်းဖြစ်မှာပေါ့မဟုတ်ဘူးပုံမှန်ဒီလိုပဲဆိုရင်တော့ကျွန်တော်ဒါလေးတစ်လက်ဆောင်ပေးမယ်ဘယ်လိုပေးမလဲဆိုတော့ကျွန်တော်တို့ comment အောက်မှာအခု31ရက်နေ့ထွက်မဲ့ချဲနံပါတ်3လုံးကိုရေးခဲ့ပေးပါအပြောပေါ့ဒီကလေးပေါက်တယ်ဆိုလူကြီးမင်းတို့အိမ်တိုင်းရောက်ကျွန်တော်ပို့ပေးပါမယ်နော်ပို့ပေးမယ်အပြောပါအားလုံးကျေးဇူးတင်တယ်